အားလုံးမင်္ဂလာပါ UK match တီးရဲ့ပရိသတ်တွေနောက် champion ပရိသတ်တွေအားလုံးမင်္ဂလာပါလက်ရှိဥရောပဘောလုံးလွယ်ရာရာသီကအဆုံးသက်ပိုင်းကိုရောက်ပြီးလေးပွဲစဉ်တွေတော်တော်များများကိုကြည့်ရင်၄-၅ပွဲထက်မကြံတော့တဲ့အချိန်မှာအဖြေပေါ်သွားတာကဒီ Paris Saint-Germain ရဲ့ဒါဒီပြင်သစ်လီဂ်ကူးရဲ့ Bayern Munich ရဲ့ Bundesliga နှစ်ခုပေါ်သွားပြီဒါပေမဲ့ Real Madrid ကလည်းလာမယ့်တစ်ပတ်မှာပေါ်မယ်ဘာလို့ဆိုတော့ Barcelona ကရှုံးသွားတဲ့အတွက်လာမယ့်တစ်ပတ်မှာ Real Madrid ပေါ်ဖို့ရှိပြီးတော့ဒါဥရောပရဲ့ထိပ်တန်း၅လီမှာတေချာသလောက်ဖြစ်ပြီး၃ခုကဒါပေမဲ့မထင်မှတ်ဘဲနဲ့အကျိတ်နဲ့ရှိနေတာက League ပြိုင်ပွဲနှစ်ခုဖြစ်တယ်အဲ့ဒါကတော့အားလုံးသိထားတဲ့တစ်ခုကကျွန်တော်တို့ England Premier League ဖြစ်ပြီးတော့ Manchester City နဲ့ Liverpool အသင်းရဲ့ League ဖြစ်တယ်ဒါ Man City ကအခုရမှတ်80 Liverpool က89မှတ်33ပွဲစီကစားပြီးပြီး5ပွဲပဲကျန်တော့တယ် City ကလည်းChampions League ရဲ့စာ semi final နဲ့အစစ် Liverpool ကလည်း Champions League ရဲ့ semi final နဲ့တစ်ဖက်မှာတော့ FA Cup ဘူလူပွဲတက်ထားတယ်။တကယ်ကိုကြည့်ကောင်းတဲ့အချိန်မှာ Good Different ကလည်းတိတ်မကွာတဲ့အချိန်သူတို့နှစ်သင်းရဲ့ထိတ်တိုက်လူပွဲနဲ့ကြည့်ကောင်းနေတဲ့အချိန်မှာတစ်ဖက်မှာတော့ Italy City ဘက်မှာ AC Milan နဲ့ Inter Milan အသင်းတို့ကဒါဘီပြိုင်ပွဲနှစ်သင်းကအကျိတ်နဲ့ဖြစ်နေတယ်။သူပြင်း AC Milan ကဒါဒီမနေ့ညကကစားသွားတဲ့ Lazio နဲ့ပွဲမှာChiro Immobile ရဲ့ဂိုးနဲ့ရှုံးနေပြီးတော့မှ Olivier Giroud ကဒုတိယချီပါဂိုးနဲ့62မိနစ်မှာ Tonali ကသွင်းလိုက်လို့ဒါနှစ်ဂိုးတစ်ဂိုးနဲ့နိုင်လို့ဇယားထိတ်ကိုတက်လာတယ်။လက်ရှိမှာ Inter Milan က33ပွဲမှာ82မှတ် AC Milan က34ပွဲမှာ84မှတ်ရထားတယ်။ဒီနှစ်သင်းကြားက Goal Different က AC Milan ကရသွင်းဂိုး30 Goal Different ဒါ Inter Milan က45ဂိုးလက်ရှိမှာ Inter Milan ကကိုပါအီတလီယာဖလားပြန်ပွဲမှာ Juventus နဲ့သူတို့ final လူရမှာဖြစ်တယ် AC Milan ကတော့ဒါ City မှာတကြောပြန်ပြီးတော့ champion ဖြစ်ဖို့လုပ်နေတယ်ဆိုတော့သူတို့နှစ်သင်းရဲ့ထိတ်တိုက်ပွဲကလည်းဒါသူတို့နှစ်သင်းရဲ့ထိတ်တိုက်လူနေတဲ့အချိန်မှာ၄ပွဲပဲကြံထောတဲ့ AC Milan က82မှတ်၅ပွဲကြံသေးတဲ့ Inter Milan က84မှတ်နဲ့နှစ်မှတ်ပေါ့ဒီကြားထဲမှာနာပိုလီကအခြေအနေကောင်းပြီးတော့မှနောက်ပိုင်းဇက်တိုက်ရလက်ဆိုးလို့နာပိုလီချန်ခဲ့တယ်ဆိုတော့ပရီးမီယာလီးဂ80-89 City က84-92နဲ့ဒါမီလန်ဒါဘီနဲ့ဒါမန်ချက်စတာ City နဲ့လီဗာပူးလ်ရဲ့နှစ်သင်းရဲ့အပြိုင်ပွဲပေါ့တော့ဒါလက်ရှိအခြေအနေကဥရောပမှာရောအပြိုင်ဆိုင်ဖြစ်နေတဲ့လီဗာပူးနဲ့မန်ချက်စတာ City တစ်ဖက်ကအီတလီပြည်တွင်းမှာဆန်စီရိုပေါ့ကျွန်တော်ကိုယ်တိုင်သွားကြည့်ခဲ့တဲ့ဆန်စီရိုမှာတကယ်ကိုနှစ်ဖက်ပြည်သက်တည်းရဲ့ passion ဖြစ်မှုဒါပြီးခဲ့တဲ့ FA Cup လိုပဲပြီးခဲ့တဲ့ semi final Coppa Italia ဖလားပွဲမှာ AC Milan ကို Inter က3ဂိုးပြတ်နိုင်ပြီးတော့ final တက်သွားတယ်ဆိုတော့ Inter Milan အတွက်ဖလားနှလုံးရနိုင်လို့ဒါ AC Milan အတွက်လည်းပထမဆုံးဖလားဖြစ်နိုင်တယ်တစ်ချိန်တည်းမှာပဲ Man City အတွက်ဖလားနှလုံးဖြစ်နိုင်လို့ Liverpool အတွက်ဖလား၄လုံးလည်းဖြစ်နိုင်တယ်ဆိုတော့စိတ်ဝင်စားစရာက Italy City က Milan Derby နှစ်သင်းရဲ့ဒါနောက်ဆုံးချိန်ထိလိုရမယ့် Champion လူပွဲနဲ့ Premier League က Liverpool နဲ့ Man City လိုရမယ့်နောက်ဆုံးချိန် Champion လူပွဲဘယ်ပြိုင်ပွဲကအကျိတ်နဲ့ပိုရှိပြီးတော့ဘယ်သူဘယ်နှစ်သင်းဒါအီတလီနဲ့အင်္ဂလန်မှာချန်ပီယံဖြစ်ကြမလဲကိုယ့်ရဲ့မြင်လေးတွေကို comment မှာဝင်ရမှာချက်ပြကြပါလို့ကျေးဇူးတင်ပါတယ်